Hallelujah. Amen. Hallelujah. Amen. Hallelujah. Amen. အသစ်တစ်ပတ်ချီးမွမ်းဖို့ကူးကွယ်ဖို့အခွင့်အရေးကိုပြင်ဆင်ပြီးတော်မူသောဘုရားသခင်ရဲ့နာမတော်ဒီကဘာသက်သက်ဘုံကြီးပါသေးသော Amen. Hallelujah. အတူတကွာအားလုံးပတ်တဲ့ရဲ့ချီးမွမ်းရအောင်ယနေ့ကျွန်တော်တို့ချီးမွမ်းဖို့ကူးကွယ်ဖို့ယနေ့ကျွန်တော်တို့အရောက်စီတိုင်းရဲ့နှလုံးသားတွေအသင်သိပြည့်နေမယ်လို့ယုံကြည်တယ်။ Amen. Hallelujah. ယနေ့ကြီးမြတ်တော်မူသောဘုရားအသက်ရှင်တော်မူသောဘုရားကိုချီးမွမ်းမယ် Hallelujah. အသက်ရှိသောသူပေါင်းတို့တာဝရပြားကိုချီးမွမ်းကြသည်အာမင်အသက်ရှိသောသူပေါင်းတို့တာဝရပြားကိုချီးမွမ်းကြသည်အာမင်အသက်ရှိသောသူပေါင်းတို့တာဝရပြားကိုချီးမွမ်းကြသည်အာမင်ဟာလေလုယာအာမင်အိုးမြင့်ဆုံးသောမြတ်အမြင့်ဆုံးသောပြားယေရှုနာမတော်ဒီကဘာသက်သက်ပေါ်ကြီးသေးသောအာမင် Hallelujah. Jambuka, Luna, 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 Jambuka, Lu
Jadwiga, to know what love, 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 love.
shu krit do tong do tui do ga ye shu krit do tong do tui do ga nong tu a nong tu a nong tu a lu yo phi de ji du de ni cha dai do amu mya twa ji du de ni ya ya a lu twa ji du ba ti ji du ba ti ji du ba ti ji du ba ji du de ba ri ku ro ka ra ni la wa ka dai bo ma ယေရှုခရစ်တို့ရဲ့ကြီးမြတ်လာတော်သောတောင်ရွက်ချက်တစ်ခုစီတိုင်းအတွက်ကျေးဇူးတင်နေ။ကရာနီလဝါကနေမမခင်ပြူသောအမှုရာများအားဖြင့်ကျွန်ုပ်တို့သည်ယနေ့ကိုရောထံတော်သို့ရေးဝင်းသောတိုးဝင်ချင်းကဲ့ရသောဖွင့်ကိုပြရသောကြောင့်ကျေးဇူးတင်နေ။ကရာနီလဝါကနေမသွန်တော်မူသောအသွေးတော်ယေရှုခရစ်တို့ခံခဲ့သောတန်ကျက်တော်များကဒီနေ့ကျွန်တော်တို့ယနေ့ခံစားနေရသောအနာရောဂါဝေဒနာ